Yo sa bochen sa tamme sa tangen sa darana kado sadaro riya desani dhamma binyaya ဘုရားဇာလုနဲ့ဥက္ကံပူဇော်ထိုက်သည့်သုံးလောကထွတ်ထပ်သဗ္ဗညုတမြတ်စွာဘုရားရှင်ဤညာတော်မြတ်အား၎င်းဓမ္မေဇမေလိတံဖိုလိတံနိဗ္ဗာန်ပရိယတ္တိဆေဝါသောတရားတော်မြတ်ပေါင်းအား၎င်းတံဂိဇမေကတံလေးယောပလတံလေးယောမနေ့တည်းယောဖိုနေ့တည်းအကျင့်သုံးတော်မူကြကုန်သောတန်ဃာတော်ရှင်ကောင်းရှင်မြတ်တို့ကို၎င်းသရဏံဣတိကိုယ်ွယ်အားထားခြင်းတို့သည်ယန္တိရောက်ကြပါပေကုန်၏သတ္တာရီ၄ပါးကုန်သောရိယသစ္စာနှင့်ဒုက္ခသမုဒယမဂ္ဂနိရောဓသစ္စာတိဟုသောသစ္စာ၄ပါးမြတ်တရားတို့ကိုသမ္မာပညာရကောင်းသောဉာဏ်ပညာဖြင့်ပတ်သက်သည့်ရှိမြင်တတ်ပါပေ၏ဣဒံကိုသရဏံဣဒံဒီသရဏံဤသောရှိမြင်ကိုစားခြင်းတို့သည်မင်္ဂလာမင်္ဂလာဤကောင်းမြတ်သောမင်္ဂလာတို့ဖြစ်ပါပေ၏ခေမခေမနိဘေကင်းကြပါဘေကုန်ဤဥဒ္ဓမဥဒ္ဓမနိမြင့်မြတ်ကြပါဘေကုန်ဤဣဒံကိုသရဏံဤဣဒံဤသရဏံဤသောချုမြေကိုစားခြင်းတို့ကိုအာဂါမအစွဲထောက်ထားပြီး၏အဘဒုက္ခကတိန်သောဆင်းရဲဘုံဘုံတို့မှာပမုတ်စေရေပမုတ်ဇန္တိကိုစီကိုငါလွတ်မြောက်ကြရပါဘေကုန်တော်ဤလို့ဧကိတ္တယတိ900တို့ကိုမြတ်စွာဘုရားဆုံးမအပ်တော်တရားဒေသနာတော်လာသည်နှင့်အညီယနေ့ယခုကုသိုလ်ကောင်းမှုတရားတို့ကိုတိုးပေါင်းအောင်ကြိုးစားကြအောင်သင်္ဒရာကောင်းတို့သည်ဘုရားတရားသံဃာယရဏမြတ်သုံးပါးပေါင်းတို့အားယုတိမြင်တို့လက်ဆုံမိုး၍ရှိဖို့ပူဇော်ဖူးမြော်မှန်လျော့ကရောကြရာကုန်သောကာယကံကုသိုလ်စေရနာဝစီကံကုသိုလ်စေရနာမနောကံကုသိုလ်စေရနာပေါင်းတို့ကြောင့်အင်းတို့ရေဒီပရိသန္တိမနေခြင်းပဲနဲ့နေရရတဲ့သန္တရာဝိတုက္ခမိုးခြင်းပဲနဲ့ဟိုနေရတဲ့သန္တရာဝိတုက္ခမနာခြင်းပဲနဲ့နာကြရတဲ့သန္တရာဝိတုက္ခမသိခြင်းပဲနဲ့သိကြရတဲ့သန္တရာဝိတုက္ခအပေါင်းတို့မှာလွံ့မြောက်ရာလွံ့မြောက်ကြောင်းဒီဟုသောဒါနသီလဘာဝနာများကိုကျင့်သုံးဆောင်တည်ပွားများအထောက်ကြပြီးလျင်အရိယာပုဂ္ဂိုလ်ရှိအောင်သူသည်မိမိတို့ရရှိရာခံစားသောမေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုအတိအထိခံစားဆန်းစားကြပြီတကယ်သို့အရင်သူတော်ကောင်းတို့သည်လည်းဗရိယပုဂ္ဂိုလ်ရှိအောင်တို့တွင်တူပါဝင်ဖြစ်ကြကုန်လျက်မေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာတရားတို့တရားမြတ်ကိုဤဘဝဤခန္ဓာဤသဒ္ဒနာတွင်မှပင်လင်းမြန်သောဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မြင့်မောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ अहं बन्दे इदरणि नतः नोविङ्गतम्बन्धगतम् उपोद्धतथीलम् समञ्जसामि लोकाङ्गतवा तीलं दिथ मे बन्दे द्वितीयम्पि तृतीयम्पि အဟံဗန္တိပိတရဏိနတဟနဝိင္ကသမ္ပန္နကတံပုဗ္ဗောတ္ထသီလံယမံယောဇာမိအနုကဟံကတဝါသီလံဒိဋ္ဌနိဗ္ဗန္တိသဗ္ဗိတောအာအစင်တနာဘုရားသီလပေးတော်မူပါဗျာ။ဒီရမဟာဝဒမိတဝတိထနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ신예매표
ဆန္ဒရအောင်သုံးမပေတဲ့ဘုရားမြတ်အားသီကိုကတော်ပါဤဘုရားဘုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဒုတိယံဘိဗုဒ္ဓံသရဏံဂစ္ဆာမိဒုတိယံဘိဓမ္မံသရဏံဂစ္ဆာမိဒုတိယံဘိသံဃံသရဏံဂစ္ဆာမိတတိယံဘိဗုဒ္ဓံသရဏံဂစ္ဆာမိတတိယံဘိဓမ္မံသရဏံဂစ္ဆာမိတတိယံဘိသံဃံသရဏံဂစ္ဆာမိဖယားကိုဖယားကိုွယ်တကိုကျွယ်အပေမကြသံသာယဖယားကိုလဲစိတ်ဝဲဆွဲအမျက်စိကမြည်တရားကိုွယ်ပညာကျွယ်အပေမကြသံသာယတရားကိုလဲစိတ်ဝဲဆွဲအမျက်စိကမိသံဃာကိုယ်ွယ်စိစဉ်ကျွဲအပေမကြသံသာယသံဃာကိုယ်လဲစိတ်ဝဲဆွဲအမျက်စိကမိပိဒရဏဂမနံပရိဘုံနံအနာတိပါတာဝေရမဏိသိက္ခာပတံသမာဓိယာမိသဝတ္တကိုတပ်ဖြတ်ခြင်းမအဒိနာဒါနာဝေရမဏိသိက္ခာပတံသမာဓိယာမိအရှင်မဘိသောသူတော်ဘာတို့ဤပစ္စည်းဥစ္စာခိုးယူခြင်းမအဗြဟ္မစရိယဝရမဏိသိက္ခာပဒံသမာဓိယာမိမမြတ်သောအကျင့်ကိုကျင့်သုံးခြင်းမှသာဝါဒဝရမဏိသိက္ခာပဒံသမာဓိယာမိလိလတပတ္တသောမူသားစကားကိုပြောဆိုခြင်းမှသောရာမေရာယမစ္ဆပမတ္တဌာနဝိရမဏိသိက္ခာပဒံသမာဓိယာမိဘုရေစေဝါမြန်နေတေရေတုကိုတောင်းဆုံးခြင်းမဝိကာလဘောဇနာဝိရမဏိသိက္ခာပဒံသမာဓိယာမိနေလွယ်ညစာစသုံးခြင်းမှနေစဟိဒဝါဒိဒဝိတုကဒတနမာလာကန္ဓဝိလေပနဒါရဏမန္ဒနဝိဘုဒ္ဓနာဌာနဝိရမဏိသိက္ခာဝရံသမာဓိယာမိကိုယ်တော်စေကိုဆိုးရစီတတ်တဲ့ကချင်းခုံချင်းတချင်းဆိုရင်ကြည့်ရှုနာထောင်ခြင်းနဲ့အမွေနဲ့သာပန်းပန်းခြင်းအမှုတို့ကိုပြုလုပ်ခြင်းမှဩဇာသယနာမာသယနာဝိရမဏိသိက္ခာဝတ္တံသမာဓိယာမိရှင်သောနေရာမြတ်သောနေရာမြင့်မြတ်သောနေရာတို့နဲ့နေထိုင်ခြင်းမှမြေတာသဟဂတိနမြေဒါနင်းတကွသောစေဒသာစိတ်ဖြင့်သဗ္ဗဘာနာဗုဒ္ဓေတုအလုံးစုံသောအတဝတို့ဤအဘောတို့၌ဟရိတဝါပြန့်နှံ့၍ဝိဟာရဏံမြေယာနေကြောင်းဖြစ်သောသိက္ခာပဒံကိုခြင်းသီလတော်မြတ်ကို
သမာဓိယာမပေါင်းစွာခြင်းသို့သောတိပါဤအရှင်ဘုရားဤဓမ္မေပုံညာမေဃဖလညာနတပစ္စယောဟောတုဤဓမ္မပုံညာဘာကံသမ္ဗတ္တဒါနံပါဇိမသတိတော်တို့သည်တရားစကားအတွင်း၌လူဒန်းရသောဌာနကုသိုလ်စောင့်ခြင်းရသောသီလကုသိုလ်ခန္ဓာ၅ပါးဉာဏ်ရုပ်တရားတို့သည်မမြဲခြင်းအနိစ္စဆင်းရဲခြင်းဒုက္ခသုမယခြင်းအနတ္တဤလက္ခဏာယင်သုံးပါးတို့ကိုရှင်းခြင်းသုံးသရသောဘာဝနာကုသိုလ်သည်မေညာဘုံညာမြတ်နိဗ္ဗာန်ကိုနိမြတ်ထောက်ချောက်မျက်မှောက်ပြုရပါလို၏ရှင်ဘုရားတိဝိတ္တပတ္တိတာယကိနလူနဲ့နိဗ္ဗာန်သုံးနာချမ်းသာပိစွန်တ်စွာသောဣန္ဒရဏိနအပယဗေတသိဗေဒတရဏဂုံသုံးရနဲ့သာဓုတကဝဝါတိတရဏိနဗုဒ္ဓတရဏဂုံဓမ္မတရဏဂုံသံဃတရဏဂုံသုံးပါးနဲ့သာဓုတကဝနဝိင္ကသမဏဂတံအင်္ဂါကိုဘအင်္ဂါကိုတံနဲ့ပြည့်စုံလှစွာသောအရိယကန္တာရိယဖြစ်ကြကုန်သောသူတော်ကောင်းတို့သည်အသည်နှင့်လှည့်လည်၍တကယ်ကျင့်သုံးခံယူဆောက်တည်တော်မူအပ်သောဘုံစိတ်တတနာကြောင့်မလွတ်သည့်ဖြစ်ပေတော်လန်စင်းစစ်ဖြစ်ပေထသောအပရမတ္တံတဏ္ဍာဒိဋ္ဌိတို့သည်မှသောအခြင်းမသုံးသပ်အပ်သောဝိညုပဒတံဘုရားဆရှိသောရိယသူတော်ကောင်းတို့ကကောင်းပါပြီစွာကောင်းပါပြီစွာရည်လိုရှင်မွန်တော်ဗန္နာပြုအပ်သောသမာဓိသံဝတ္တဏိကံဥပါဇရသမာဓိအပ္ပနာသမာဓိစွာသောမိမိရဲ့စိတ်ကိုတည်ကြည်ခြင်းငါဖြစ်စေနိုင်ပါပေထသောသီလလူသမာနတ္တမံတို့လုံးကြုံစွာမဆောင်ထိန်နိုင်သောကိုးပါးသောသီလတော်မြတ်ကိုသာဓုကံကတ်တော်မြဲမြံစွာဆောင်ထိန်ကြကုန်ပြီဝေဓမ္မေတရဏဂုံသုံးပါးကိုးပါးသီလကိုနှင့်တည်ကြတဲ့ပင်သီလဝန္တာဖြစ်ကြကုန်သောသင်္ကြန်ကောင်းတို့သည်ဣတောဤနိဤညဤကနာကမပဇာယစ၍ယာဝနိဗ္ဗာန်ဘာဘကယုံနာဓမ္မသင်္ခါရတရားတို့ခြုံငိမ့်ယုတ်သိမ့်လို့အရဟတ္တမေညာဘုံညာကိုမြဲမောပြုရသည့်ဘဝကာလတိုင်အောင်အပမဒိနဒါနာကုသိုလ်ကောင်းမှုကိုမမိဆိုတဲ့အပမဒတရား၅ပါးသီလ၈ပါးသီလ၉ပါးသီလစသည်များပြသီလများကိုစောင့်ရှောက်ရမှာကိုမမိဆိုတဲ့အပမဒတရားခန္ဓာ၅ပါးနာယုတ်တရားတို့သည်မမြဲခြင်းသဘောစင်းရင်းသောအဆုမရတဲ့သဘောလက္ခဏာတို့ကိုသုံးသပ်စင်ခြင်းပွားများအထွတ်သောအာထုယမိအပမဒါခေါ်တဲ့တတိတရားဖြင့်သမ္ဗာတိဒ္ဓသမ္ဗာတိယာဒကောင်းစွာမသွေပြည့်ပြည့်စုံအောင်အာထုနိုင်ကြစေကုန်ရာတည်းဒီနေ့အာသနာတော်သက်ကရေ2569ခုလူတို့ဘောဟာရကောဇာသက်ကရေ1385ခုတကုလဇန်6ရက်နေ့ဒီနေ့14ရက်4လ2024ခုသောနေရတကြီးမင်္ဂလာတော်မြို့နယ်ပလဲမြို့သက်ရဏမောင်တော်ရဓမ္မရိပ်သာတွင်တွင်နဲ့ဆင်ချင်းပါလဲရှိတဲ့တရားနဲ့၆ချိန်မြောက်အထူးလို့ပဲကျင့်တဲ့တရားစက္ကံဒီနေ့တကြံအကြနေပေါ့ဟုတ်လားခန္ဓာရဲ့မြောက်ခ
ပဏ္ဏယမြောက်နေနည်းနည်းပိုင်းမှာဝိပဿနာဉာဏ်မနည်းကဘုရင်ဟောပေးခဲ့တဲ့ဝိပဿနာဉာဏ်ဖြတ်ထိုက်ဖို့ရန်ဒုတိယပိုင်းကိုဆက်လက်ပြီးဟောပေးမှာဖြစ်ခြင်းကြောင့်ဤတရားတော်မြတ်ကိုဟောတော်မူခဲ့တဲ့ဘုရားရှင်ဤဘုံတော်မှန်ဆဂုဏ်တော်တန်တကဗုဒ္ဓနုသတိပွားများချာမယ်လက်အောချီကျုံကျုံထိုင်ဘုရားကတော်တဲ့အခါမှာတင်မလန်ပြေးချိတ်ပြီးတော့မကတော့နဲ့တချို့ပုဂ္ဂိုလ်တွေကသီလလေးကိုယူတာတောင်မှငြင်းငြင်းသက်သက်မြည်တိုင်းပဲအပေါ်ဖက်လက်ဒီဖက်လက်ကျုံကျုံမထိုင်နိုင်ပြီးတင်မလန်ပြေးလုံနေတာချီမြင်နေရဘုရားရှင်ကိုအာယုံပြုထားပေးပါဘုဒ္ဓဘုဒ္ဓသည်ဘုဒ္ဓဘုဒ္ဓဘုဒ္ဓသည်ကိတ္တယံတတကာယေယပိတိဘဝတိဓမ္မောဓမ္မောသည်ကိတ္တယံတတကာယေယပိတိဘဝတိသံဃောသံဃောသည်ကိတ္တယံတတကာယေယပိတိဘဝတိအဟံဝန္တံမိသဗ္ဗတံဘုဒ္ဓဘုဒ္ဓသည်ဘုရားဘုရားသည်ဟူသောဘုရားရှင်ရဲ့ဘုံတော်မှန်ဆဂုဏ်တော်တန်တကပူဇော်ခြင်းကြောင့်ဘုဒ္ဓဘုဒ္ဓသည်ဘုရားဘုရားဟူ၍မိမိစိတ်အစဉ်ထဲမှဘုရားရှင်ရဲ့ဘုံတော်မှန်ဆဂုဏ်တော်တန်တကအလံတော်မြတ်ကိုကြံ့နိုင်ရခြင်းရုပ်ပုံသံတော်မြတ်ကိုဖူးတူရခြင်းကြောင့်ယာပိတိအခြင်းမိမိတဏ္ဏထဲမှာပိတိတရားတည်းဘဝတိဖြစ်၏။ဓမ္မပိတိတို့ပိတိတရားတို့သည်ဒုက္ခလူနဲ့နိဗ္ဗာန်သုံးချမ်းသုံးနာချမ်းသာကိုဖြစ်ထွန်းစေ၏။ဓမ္မောဓမ္မောတိကိတယံတတကယေယာပိတိဘဝိဓမ္မောဓမ္မောတိသောတရားတော်မြတ်အတန်တော်ကိုကျမ်းနာမှာသာတွင်ရကြကုန်သောမြို့ကောင်းသားမြို့ကောင်းသမီးပေါင်းသူတော်ကောင်းတို့၏ကာယခန္ဓာကိုယ်ကြီးနဲ့ယာပိတိအခြင်းပိတိတရားတို့သည်လွန်မှုခြင်းပိတိတရားတို့သည်ဘောဓိဖြစ်၏။တံပိတိတို့ပိတိတရားတို့တွင်ဒုက္ခဝါလူနဲ့နိဗ္ဗာန်သုံးနာချမ်းသာဖြစ်ထွန်းစေ၏။တံဃောတံဃောတိကိတယံတတကယေယာပိတိပဲတံဃောတံဃာတော်တံဃာတော်ဟူ၍မြတ်စွာဘုရားရှင်ရဲ့သာတော်ရှင်မြတ်တို့ရဲ့သံဃာတော်ရှင်မြတ်တွေဘုံတော်မှန်ဆဂုဏ်တော်တန်တကပူဇော်ရခြင်းကြီးပူဇော်နေခြင်းသည်ပူဇော်နေခြင်းကြောင့်ယပိတိခြင်းပိတိတရားတို့သည်ဘဝတိပိပိတံပိတိတို့ပိတိတို့သည်ဒုက္ခဝဟံလူနဲ့နေမှသုံးတာချမ်းသာကိုပေးဆွန်နိုင်ပြီတံဘဂတံဘဂဝန္တံဓမ္မပုဂ္ဂလံတို့ပန္တံဘဂဝန္တံတို့ဘုရားစာတရားလည်းသံဃာသုဒ္ဓရဏမသုံးပါပေါင်းတို့ကိုမေယမကံတရားဟောတရားနာဖြစ်ကြကုန်သောဘုရားတပည့်တော်တို့သည်ဝန္တတာကာယဝစီမနောရှိလျက်ဣစလိညွတ်ကြိုးလက်ဆောင်မူကရှ िख ောဥညွတ်ကြပါတော်သည်မြတ်စွာဘုရားဖေယဣဒိနသစ္စာဝစီနာဤသောနှုတ်တံဖောထုတ်ပြန်၍ဟောမှသောဝစီသစ္စာပဏာမစကားကိုရွတ်ပတ်တရစေပူဇော်ရသောကာယကံပဏာမကုသိုလ်ဝစီကံပဏာမကုသိုလ်မနောကံပဏာမကုသိုလ်စေနာပေါင်းတော်စေနာပေါင်းတို့ကြောင့်လဗ္ဗအန္တရာယောဘိဆုယံဆုအန္တရေဆုမန္တမြတ်တို့သည်ဝိနာတန်တုပိပြဖက်တွင်ယင်းမတင်တကဲ့သို့ကိစင်လွင့်ပြောင်းနိုင်ကြပါစေဒုက္ခမင်္ဂလာနိကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့သည်ဒုက္ခမင်္ဂလာနိလိုချမ်းသာနတ်ချမ်းသာမတဆင်နိဗ္ဗာန်ချမ်းသာသောချမ်းသာသောချမ်းသာမြတ်ကြီးကိုအင်းဒီဆံရောက်နိုင်အောင်ကြိုးစားအထုံးနိုင်ကြစေကုန်ရာတည်းပင်္ဂါရီအလင်းမှာပင်္ဂါရီမှွေတိုင်နာကလူတွေပင်္ဂါထံမှွေသာမီးကစူလာမီးဆိုတော့သူကမပြုတ်အဲကွန်ကြီးကမီးကြီးကမီးစက်ကြီးကထုထုရက်ချမ်းချမ်းသာသာလေးထိုင်
အရိယဓမ္မောအကောဝိတောဘုရားအစရှိသောအရိယသူတော်ကောင်းတို့ရဲ့အဆုံးအမတရားအာရုံတို့ဖြင့်တွေ့ချီခွင့်မရှိသောပညာမဲသောပုဂ္ဂိုလ်တို့သည်ဓမ္မနလပတိမဉ္ဇဉ်ဘုံဉ္ဇဉ်နိဗ္ဗာန်ချမ်းသာကိုဘုရားရှိနိုင်ဖို့ဘုရားစာတရားလည်းသံဃာဆုံးစသောယရဏထိုက်တဲ့နှလုံးသားမဖြစ်သေးဘူးယရနာထိုက်တဲ့နှလုံးသားပိုင်ရှင်မဖြစ်သည်သမြကာလပတ်လုံးတဲ့မဉ္ဇဉ်ဘုံဉ္ဇဉ်နိဗ္ဗာန်ချမ်းသာနဲ့ဤသလဝေဒနာဒူရီဝေဤအတ္တန္တိကေအလွန်ဝေးနေဓမ္မောကောဝိတောတရားတော်မြတ်ပေါ်မှာလိမ္မာကျွန့်ကျင်ဖရာရဲ့အဆုံးမတည်းမြတ်စွာဘုရားရှင်ရဲ့အဆုံးမတဲ့တရားတော်မြတ်ပေါ်မှာတရားပညာလေးကိုဉာဏ်ကပ်ပြီးတော့ရှင့်ရှင်ကသုံးသပ်တဲ့စင်ကျင်တဲ့ပေါင်းများတဲ့နာယူတဲ့မှတ်သားနေတဲ့ထိုပုဂ္ဂိုလ်ရဲ့တန်တန်လေးမှာလိမ္မာကျွန့်ကျင်တဲ့ပုဂ္ဂိုလ်ကိုဝီတော်ကောတန်လောလိမ္မာကျွန့်ကျင်လာစွာသောပုဂ္ဂိုလ်တော်ပုဂ္ဂိုလ်သည်နိဗ္ဗာန်တံတိကေမဉ္ဇဘုံဉ္ဇနိဗ္ဗာန်နဲ့ဤတဲ့မဉ္ဇဘုံဉ္ဇနိဗ္ဗာန်ချမ်းသာနဲ့ဤတဲ့ဘုရားပေါ်မှာယုံကြည်လေးစားတဲ့သဒ္ဓါဓမြတ်စွာဘုရားဟောပေါ်ညွန်ပြအပ်တော်မေလိတံဘုလိတံဤသောမေလိတံဘုလိတံနိဗ္ဗာန်ဆုတဲ့လောကုတ္တရာတရားပေါ်မှာမိမိဉာဏ်ကညှက်ကိုင်းပြီးတော့သုံးသပ်နိုင်တဲ့ဆုံးရည်သုံးသပ်ဆင်ခြင်တဲ့စေတနာသဒ္ဓါတ္ကလေးတို့ဖြင့်တွေ့ထိထားသောအမျိုးကောင်းသားမျိုးကောင်းသမီးတို့တန်တမ်းမှာကိလေသာတွေတည်ငါဘာဖြစ်နေတော့ငြိမ့်နေဘယ်သူဆုံးမနဲ့တွေ့ထိထားလို့ဘုရားရှင်ဆုံးမနဲ့တွေ့ထိထားလို့ဒီမြတ်စွာဘုရားရှင်ဆုံးမအပ်သောတရားအတန်တရားတော်မြတ်တို့ပဲတွေ့ထိထားသောပုဂ္ဂိုလ်ဘုရားဆုံးမထို့ဘုရားရှင်ရဲ့ဆုံးမအပ်သောတရားတော်မြတ်တို့ပရိယတိတရားပฏิပတ်တရားတော်မြတ်ကိုဆောင်းတော်မူကြတယ်လံဃာတော်အရှင်မြတ်တို့ရဲ့ဘုံတော်မဆဘုံတော်တန်တကပူဇော်ကြောလိုက်နာကျင့်သုံးပြီးတော့နေသောပုဂ္ဂိုလ်တို့ရဲ့စိတ်တည်လည်းပဲအပူဓာတ်အလောင်းဓာတ်တွေငြိမ့်ပြီးတော့စိတ်စဉ်သည်ဩတို့လံဃာတော်မြတ်ကြီးစုများလိုက်တာဗုဒ္ဓဓမ္မယရဏတိနောသံဃာယရဏတိကံတိကမောတို့မြတ်စွာဘုရားရှင်နဲ့ဘုရားအကြောင်းကိုတရားအကြောင်းကိုသိလာရခြင်းဒီသံဃာတော်များရဲ့ကျေးဇူးပါတကားဒီသံဃာတော်ဤပရိယတိဝါသံပฏิပတိဝါသံပရိယပฏิပတ်ကိုချွန်းကျင်တော်မူကြကုန်သောသံဃာတော်အရှင်ကောင်းရှင်မြတ်ဒီဟောပေါ်ညွန်ပြတော်မူခြင်းကြောင့်ငါတို့သည်ဒီနေ့ခန္ဓာအကြောင်းသိလာတဲ့ရုပ်အကြောင်းသိလာတဲ့နာမ်အကြောင်းသိလာတဲ့ခန္ဓာ၅ပါးယုံနာနှစ်ပါးတို့ရဲ့အနိစ္စကိုအနိစ္စလို့သဘောပေါက်လာတယ်ဒုက္ခကိုဒုက္ခနဲ့သဘောပေါက်လာတယ်အနတ္တကိုအနတ္တအတိုင်းသဘောပေါက်လာတယ်အတုကျေးဇူးပါလိတန်ခါကျေးဇူးဟုတ်လားဘုရင်တို့ဒီသာသနာတော်ကြီးကိုဆက်လက်ပြီးထိမ့်သိမ့်နိုင်တာဘသူတွေတို့ပုဂ္ဂိုလ်လို့မမြင်နဲ့ဟုတ်လားပုဂ္ဂိုလ်တဦးတယောက်ပေါ်မှာသွားပြီးတော့စိတ်ထဲမှာကွက်ပြီးအကုသိုလ်တွေမဖြစ်နဲ့။တန်ခါလို့သာမြင်ပုဂ္ဂိုလ်လို့မမြင်နဲ့။ဟုတ်ကဲ့လား။ဒီတန်ခါတော်တွေကိုဘုရားရှင်တောင်းမှချီးကျူးထောပနာပြုပြီးကုသိုလ်တွေပြုတဲ့နေရာမှာငါဘုရားကိုတောင်းမှတဦးတဲ့မလူနဲ့တဲ့ဘုသူ့ကိုလှူဖို့တိုက်တွန်းတဲ့
ဟာသူရဲ့နှုတ်ချတက်ကြွတဲ့မိခင်မေတော်ကြီးဘာဘံပဇာပတိဂေါရမီကိုမိတွေ့တော်တဲ့သံဃာကိုလူငါဖယံကိုပုဂ္ဂိုလ်မလူနဲ့ပုဂ္ဂိုလ်နောက်ကိုလိုက်ရင်မတတ်တဲ့သံဃာကိုလိုက်ရင်သံဃာနောက်လိုက်မှမဟုတ်ဟုတ်လားသံဃာဆိုတာဓမ္မအာရိဓမ္မဗာဓမ္မလည်းမေးတော့ပရိယတိဓမ္မပฏิပတိဓမ္မကိုဆောင်းတော်မူထားကြ။နော်။ဒါဆိုဘုရားရှင်ရဲ့ဆိုဆုံးမအပ်တော့တရားပရိယတိဓမ္မတွေကိုဆောင်းတော်မူထားဆောင်းတော်မူထားကြ။ကိုယ်လေးတွေကစပြီးတော့ဉာဏ်တော်တွေဖြစ်ဆရာတော်တွေဖြစ်တဲ့ရှိခါလတိုင်အောင်ဘုသူဆုံးမတွေဆောင်းထားကြ။ဘုရားဆုံးမကိုဆောင်းတော်မူကြသို့တော့ထို့ထို့သံဃာတော်တွေဆိုတော့တချို့တချို့သံဃာတော်တွေကသရဏတရားတွေအလွန်အားကောင်းတယ်တချို့တချို့သံဃာတော်တွေကသရဏတရားသိပြီးတော့အမကောင်းဒုနဲ့တို့ဇရိုက်ရှင်ဝါသနာကြီးတူရဲ့လားမတူဘူးပေါ့ဟုတ်လားပရိယတ္တိအာသံတော်မူကြတဲ့ဆရာတော်သံဃာတော်များကပရိယတ္တိစာသင်တဲ့ကြီးတွေကိုအဓိကဗရဏပြုပြီးတော့ဖျားဆုံးမတွေတင်ယူပို့ချနေကြပဋိပတ်တိအာရှိတော်မူကြတဲ့သံဃာတော်ရှင်မြတ်တွေကပဋိပတ်တိသာသနာတော်ကိုအာမတယဆောင်ရွက်တော်မူကြဘယင်တို့ပရိယတ္တိသာသင်သားတွေကိုသတိထားကြည့်သာသင်တိုင်းမှာစာဝရိယတဝပိတဝချရဆက်ချဆရာတို့ဘယင်တို့ကသာသင်တိုင်းနေခြင်းတို့မှာကိုယ်လည်းပဲဆက်ချဘုန်းကြီးဘဝကိုရှိခဲ့တယ်စာဝရတနေ့ကို၄၅ဝါလောက်ချတခါတည်းဆွမ်းမစားနိုင်ဘူးတရားတရားတွေရှိတယ်ကိုယ်တပည့်လေးစာဒီကြွချင်းအောင်လေရေလေသားကအစကြွချင်းအောင်ဆူရတဲ့ငေါ့ရတယ်ခါတန်ကြတဲ့ကရုဏာဒေါသတွေဖြစ်ကြရတယ်ဒါပေမဲ့ထို့ထို့အရှင်မြတ်တွေဆောင်ရွက်နေတဲ့ဆောင်ရွက်ခြင်းသည်မြတ်စွာဘုရားရှင်ရဲ့အဆုံးအမသာသနာတော်ကြီးရှေ့ကတည်တံ့ဖို့ကိုရည်ရွယ်ချက်ပြန်ပြုလုပ်နေတာဘုရားသာသနာကိုပူဇော်နေကြတာဒါပေမဲ့အကုန်လုံးပြည့်စုံကြသလားပြည့်ပြည့်စုံအောင်ဆောင်ရွက်နိုင်ကြသလားလို့မေးရင်အကုန်လုံးပြည့်ပြည့်စုံမဆောင်ရွက်နိုင်ကြအနည်းငယ်သောသိက္ခာပုဂ္ဂလိတိတော့လဘုကဆိုတဲ့ပေါ့ပန်းသောသိက္ခာပုဒ်တိကုစားလို့ရတဲ့သိက္ခာပုဂ္ဂလိတိတော့ချင်းချစ်တိချိကြအဲ့ဒါလေးတွေကိုသွားပြီးတော့တဏ္မာအပြစ်ကလေးတွေကိုအပြစ်ကြီးဆိုးပြီးတော့အပြစ်ကြီးပုံချက်ပြီးတော့မပြောသင့်မဝေဖန်သင့်ဘာဖြစ်လို့လဲဆိုရင်ကြည်မာသောရလက်ကြီးကိုဆောင်ရွက်နေတဲ့ပုဂ္ဂိုလ်ကတဏ္မာရလက်ကလေးကတော့မပြောဘလို့ပဲ။ဘုရားတို့ကတော့ကောင်းတဲ့ဘက်ကအမြဲတမ်းကြည့်နေရှိတယ်။သာသနာတော်နဲ့ပတ်သက်ပြီးရှုထောင့်မျိုးစုံနဲ့ကြည့်တယ်။ရှုထောင့်အမျိုးစုံနဲ့ကြည့်တဲ့အခါကာလမှာကောင်းတဲ့ဘက်ကိုပဲမြဲတမ်းဆောင်တယ်။မကောင်းတဲ့ဘက်ကိုမဆောင်ဘူး။သာသနာ့ကိုယ်ကြောင့်သာသနာ့ဆုပ်ယုပ်ကြောင့်တရားဓမ္မတွေကုသိုလ်ဖြစ်ပဲ့အကြောင်းကိုပင်ကိုကဆောင်ရွက်တရားဓမ္မတွေအကုသိုလ်ဖြစ်အောင်မပြောဘူးမဟောဘူးသံဃာတော်တွေပုတ်ခတ်ပြီးမဝေဖန်ဘူးကိုလုံးမှမဟုတ်ပဲဟုတ်လားဘုန်းကြီးတို့တရားဓမ္မတွေဒီဖယံသာသနာအကြောင်းကြီးခံပြီးတော့ကုသိုလ်ပဲယူရမယ်လေအကုသိုလ်မယူရဟုတ်ကဲ့လားအောင်ဒီနေ့တရားနဲ့နှိစက်တဲ့ပုဂ္ဂိုလ်ဒီတရားဓမ္မတွေကို나ယူမသကျင့်သုံးတဲ့တရားဓမ္မတွေမိမိကိုယ်ပိုင်နဲ့ဘုံစံလေးတော့ခွဲထားကြဟုတ်လားကုသိုလ်နဲ့အကုသိုလ်ကိုခွဲပွေဖန်တာ
အကုသိုလ်ဖြစ်မဲ့အာယုန်နိမိတ်တွေကိုသွားပြီးတော့ဆွဲမယူနဲ့ဟုတ်တယ်နော်ကုသိုလ်ဖြစ်စီတတ်တဲ့အာယုန်ကိုဆွဲယူကုသိုလ်ဖြစ်မီဖြစ်စီတတ်တဲ့ကုသိုလ်အာယုန်တွေကိုပါတာလင်ဝေပံမှာကုသိုလ်ဖြစ်မဲ့အာယုန်တွေကိုဝေပံကုသိုလ်ဖြစ်မဲ့အကိုမူရာတွေကုသိုလ်ဖြစ်မဲ့နှုတ်အမူရာတွေကုသိုလ်ဖြစ်မဲ့စိတ်အမူရာတွေကိုပဲအမြဲတမ်းဆက်ထည့်ထားအယုံလေးဆိုရင်နောက်ဆုံးအဆုံးစွန်စကားကိုပြောမယ်။လာတော့ကဘယ်နှစ်ယောက်လာတော့ပြန်ရင်တော့ကိုယ်နောက်ကဘသူပါမှာလဲ။ဘုန်းကြီးနေလဲမပါဘူး။ဟုတ်လား။ကိုယ်နောက်ကဘုန်းကြီးနေလဲနောက်ကမလိုက်ဘူး။မိဘတွေလည်းမလိုက်နိုင်ဘူး။ညီကိုမောင်နှမလည်းမလိုက်နိုင်ဘူး။ညာလည်းပြီနော်။မိမိနောက်ကယူဆောင်သွားနိုင်ခဲ့တာကကုသိုလ်နဲ့အကုသိုလ်ဒါပဲဒီကုသိုလ်ကံနဲ့အကုသိုလ်ကံတရားဟာမိမိအတွက်အရှင်သခင်အဖြစ်နဲ့အဖို့အဖြစ်နဲ့ဆောင်သွားမယ်ဟုတ်ကဲ့လားဒီတော့အကုသိုလ်ဖြစ်စေတတ်တဲ့ကိုယ်အမူအရာဒီအကုသိုလ်ဖြစ်စေတတ်တဲ့နှုတ်အမူအရာဒီအကုသိုလ်ဖြစ်စေစိတ်အမူအရာကိုခုလဲမမွေးနဲ့နောင်လဲမမွေးနဲ့ဟုတ်လားသူလောက်သူခံကိုလောက်ကိုခံပေါ့သူလန်းသူသွားကိုလန်းကိုသွားသူတစ်ပါးဒီပစ္စည်းရပစ္စည်းကြောင့်လို့ရင်ကိုကောင်းအောင်လို့ဟုတ်လားဘုံဘုံတို့ကတော့ဒီစိတ်ပဲမြဲတမ်းရှိတယ်သူတစ်ပါးဒီဘာဒီပြောနေဘာဒီဖြစ်နေဖြစ်နေဘသူတွေမကောင်းတာတွေလုပ်နေလုပ်နေကိုမလုပ်ဘူးကိုကောင်းအောင်လုပ်မယ်နံပါတ်1ကိုတီလာစင်ကြအောင်ကြိုးစားမယ်ဟုတ်လားကိုတီလာကိုသမာဓိကိုပညာလေးတွေမိမိတဏ္ဍာထဲမှာတီလာရဲ့နဲ့သမာဓိရဲ့ပညာရဲ့နဲ့နှလုံးသားထဲမှာပြည့်ဖြန်းနေဖို့သာအရေးကြီးတယ်ဒါကြောင့်မလို့ဟောဘုရင်တို့ကဘာကျော်ဖြစ်တဲ့ကဏ္ဍဆရာတော်ကြီးမိန့်တော်မူခဲ့ကိုကျင့်တရားမမချဖွေကိုအားထုတ်မှကိုရမလီကိုကိုကောင်းမှကိုကောင်းထွေထွေကိုမခွဲကိုပဲရကြမလီကိုကျင့်တရားကိုကောင်းဖို့သာလိုပါတယ်ဟုတ်လားကိုကျင့်တရားမမချဖွေကိုအားထုတ်မှကိုရမလီကိုကိုကောင်းမှကိုကောင်းထွေထွေကိုမခွဲကိုပဲရကြမလီကောင်းတာမကောင်းတာကိုပဲရမယ်နားလည်ပြီနော်ဒါဆိုရင်မိမိတို့ဘဝလက်ကျန်အရှင်ရင်းတွေကိုဒီနေ့တရားဟောပုဂ္ဂိုလ်ရောတရားနာပုဂ္ဂိုလ်တွေရောဘာကံတွေမြတ်မြတ်ဖြစ်ထားရမယ်နှလုံးသားထဲမှာကုသိုလ်ကံတွေအာလောဘကုသိုလ်တွေအာဒေါသကုသိုလ်တွေအာမောဟကုသိုလ်တွေလောဘတွေငြိမ်းတဲ့ကုသိုလ်ကောင်းမှုတွေပြုဒေါသတွေငြိမ်းတဲ့ကုသိုလ်ကောင်းမှုတွေကိုပြုမောဟတွေငြိမ်းတဲ့ကုသိုလ်ကောင်းမှုတွေပြုမာမာနတွေမချမ်းရံနဲ့မာနချမ်းရံပြီဆိုရင်အဲ့ဒီမာနကဘဝကိုအယုတ်ဆိုးစေတယ်ဟုတ်လားဘယင်တို့ကတ္တဗမြတ်စွာဘုရားပြိနိဗ္ဗာန်စံပြီးတဲ့အချိန်မှာဘုရားရှင်ရဲ့ဓာတ်တော်မွေတော်တွေကိုစီတီတည်ထားတော်မူတယ်အဲ့ဒီမြတ်စွာဘုရားရှင်ရဲ့ဓာတ်တော်မွေတော်တို့ကိုဇီရီကြီးတည်ထားတော့ဒုရိယညချမ်းအချိန်ရောက်တိုင်းရောက်တိုင်းပါဘုရားဖူးအဲ့ဒီဇီရီနာမလဲပဲဓမ္မယုတ်ခမ်းမဆောင်ကြီးတစ်ဆောင်ရှိတဲ့အကြောင်းကြီးနဲ့အဲ့ဒီမှာတရားပွဲတွေတန်ဆရာတော်တန်ဃာတော်များကဘုရားပွဲတွေမြဲတာဟောပေးတယ်တနည်းတော့ရှင်ကာလမှာတထေသမီးလေးတယောက်အရှင်ယန္ဒီနဲ့တတိသမီးတို့ပိုက်ဆံချမ်းသာတဲ့ပုဂ္ဂိုလ်ဆိုတော့မြတ်တော်အဖြစ်မာနကြီးလေးရှိတယ်မာနကြီးလေးရှိတယ်ပြီးတော့ပဝန်းကျင်သူတော်ဘာတွေအပေါ်မှာလဲအကောင်းမြင်တဲ့စိတ်ကနေတယ်မကောင်းမြင်တာတွေမှာအမှားကိုပဲခြားလေးရှိတယ်အမှားတွေကိုပဲအမြဲတမ်းတွေးတော်ကြံစည်လေးရှိတယ်ထိုပုဂ္ဂိုလ်ကြီးကအမှန်တရားကိုမသုံးသပ်ဖို့မစင်ကျင်ဘူးအဲ့ဒီတော့
ဘိက္ခုနီမရိယောမြို့သားမြို့သမီးဘေယဘုရင်မြေမှာသွားပြီးတော့ဘိက္ခုနီမလေးတစ်ပါးကပဇတမဇတိတွေထွက်လာတော့ဖြစ်တဲ့ဇတိကိုအနာကိုစော့မိတယ်စီရိယမင်းတစ်ခုလေးမှာအဲ့ဒီတော့တထေသမီးကနောက်ကခလန်လန်ကရောက်လာနေတော့အယံဘိက္ခုနီယောဗုဒ္ဓသာသနာထုတိကာပိတဇာယောလွတ်ခနဲဆိုရင်နှုတ်ကစေယောကိုယောနှုတ်ယောထွက်သွားတာဒီဘိက္ခုနီမရိယာသာသနာကိုဖြစ်စည်းနေတယ်ကတ္တဗမြတ်စွာဘုရားသာသနာကိုဖြစ်စည်းတယ်ပိတဇာမတိနဲ့ဒူလိုက်တာဒုတိလတွေပဲအာလေးစီဒုတိလတွေပဲအဲ့ဒါလို့အာလေးစီဒုတိလတွေပဲအလကားပုဂ္ဂိုလ်တွေတိလကိုမှမဆောင်သေးနဲ့ပုဂ္ဂိုလ်တွေကြည်စံဒါလေးတော့မဆောင်ကြောက်ဘူးဘုရားသာသနာကိုပြည့်စုံနေတာစရွေးတွေပြည့်တဲ့ဘုရားရင်မြေမှာရည်စည်ရင်မြေမှာအကုသိုလ်ကံဘယ်လောက်ကြောက်ဖို့ကောင်းလဲဆိုတာသူပြတ်မှလိုက်တဲ့ဘိက္ခုနီမကယဟန္တာမသူယဟန္တာမမသိဘူးယဟန္တာမလေးဒီဘိက္ခုနီမယဟန္တာမလေးဒီကလည်းပြေပြေတငယ်ချင်းအပေါင်းသင်းနေနဲ့ပြောပြောချင်းချင်းလေးနဲ့သွားနေကြကြီးလိုက်မောလိုက်အဲ့ဒီအချိန်မှာမမျော်လင့်မဲ့ဇတိတွေစွန့်ပြီးတော့လှက်ကနေပြောမိခဲ့တယ်ဝစီကကာယကံမျိုးဝစီကမနောကံမျိုးပတ္တကမနောကံကစပြီးဖောက်တာပေါ့နော်စိတ်ကအရင်ပေါ်တာကိုဘယ်လိုသွားပြီးတော့ပြောမိတယ်လဲမင်းရင်ဗုဒ္ဓသာသနာ့ဘုရားသာသနာဖြစ်စည်းနေတဲ့ပုဂ္ဂိုလ်သာသနာဖြစ်တယ်ပဲဒီဘိက္ခုနီမတွေသာသနာဖြစ်စည်းနေကြတာစသည်အဖြစ်ကိုကပုထုရှင်လေပုထုဇဉ်ဆိုတော့ကိလေသာတွေဒင်းညံပြည်နေတယ်မဟုတ်လားသူတော်စိတ်ကိုလည်းမသိဘူးဘို့ကိုကကိုပြောလိုက်တဲ့ပုဂ္ဂိုလ်ကဘယ်လောက်ကိုတဲ့ပါဝါတွေရှိနေသီလသမာဓိပပညာပါဝါတွေဘယ်လောက်ရှိတယ်ဆိုသူသိသလားယဉ်တုံမတုံဖြစ်ပြီးတော့ဘာမဟုတ်တဲ့အသွင်ပြင်လေးကိုတစ်ခုမြင်ပြီးတော့ပြင်မလိုက်ပြင်မလိုက်တာနဲ့အဲ့ဒီကသေတာနဲ့အဝစီငရဲကိုရောက်သွားငရဲပြင်မှာဘဝပေါင်းအနက်တထောင်ကြတယ်ဘဝပေါင်းတထောင်တော့ငရေပြကြပြန်ပြီသိမ့်သန်းကလေးခံပြီးပြန်ပြီးတော့လူခဏလာဖြစ်တယ်တည်တာနဲ့ပြန်ပြီးငရေပြပြန်ကြဘဝပေါင်းတထောင်ခံရတဲ့လူလောကကြီးပြန်ရောက်လာပြန်တော့ပြီးတဲ့ဇာမဖြစ်ရတာကြည့်အနေငယ်သောသကလုံးတစ်ခုကိုအလွယ်သုံးမိလိုက်တဲ့တွေ့တာကြောင့်ခံလဲရတာအနည်းလားအများကြီးလားဥက္ကသေနဇနီးမောင်နာကြည်ဘိဇဂဗုဒ္ဓအရှင်မြတ်တွေ900ဆွန့်ခံပြီးပြန်ကြအဲ့ဒါမှာဘိဇဂဗုဒ္ဓတပါးကချင်းချင်းပြပြကလေးခါလီကလည်းခက်ကုတ်ကုတ်လေးသူကခါလီကအကျော်ဆွေယောဂါရှိတော့ခါလီကုတ်ကုတ်လေးနဲ့သွားနေတာပုံမှန်လေးတန်းပြီးတော့ဥက္ကသေနဇနီးလို့တဲ့ပုဂ္ဂိုလ်ကတထေသမီးကလေးကပါပြောလို့ဆိုမောင်တော်ကြီးကြည်စမ်းကြည့်တော့ဟိုကိုတော်ကဇသမဘဝကမှခြေစကဗုဒ္ဓဘဝကိုရောက်သွားတဲ့ပုံစံနဲ့အတူတည်းပြုံးပြုံးပြုံးနဲ့ခါလီကလည်းဒီလိုပြုံးစီပြုံးစီနဲ့သွားနေကြည်စမ်းသမင်းသားလူပဲလှုပ်ခနေပြုံးမိတယ်သူရဲ့အမျိုးသားလို့တဲ့ပုဂ္ဂိုလ်ကလည်းထောက်ခံအေးအေးဟုတ်သားပဲกว่าသူအကုသို့ကံကြောင့်ငရေပြီမှာအဲ့ဒီဘဝကသုတေတိကြငရေပြီမှာဘဝဘဝပေါင်းအချိန်ပေါင်းတစ်ထောင်ခံရတတ်တယ်အဲ့ဒီဘဝကကျွလွန်ပြီးတော့ထုကုသိုလ်ကံတ္တိကလူလောကပြန်ရောက်လာပြန်တော့လည်းလမ်းမိမှကရတဲ့ကရှိတဲ့ဘဝနဲ့ဘဝပေါင်း
800ကိစ္စစကားတလုံးကိုအလွယ်သုံးမိတဲ့အတွက်တော့သက္ကရမတွေတိရှုကလည်းပြောတယ်။အိုးဝေဖန်ဘာမှအပြစ်မရှိပါဘူး။ဝေဖန်လို့ရပါတယ်။ဘုန်းကြီးတွေကိုယ်တိုင်ကအဲ့ဒါလို့ပြောကြတယ်။နော်ဝေဖန်လို့ရတယ်ဒါကောင်းတာမကောင်းဝေဖန်လို့ရတယ်ဝေဖန်ပြီးဘာအပြစ်မရှိပါဘူး။အဲ့ဒီအပြစ်မရှိပါဘူးဆိုတဲ့ကိုတော်ဒီအပြစ်ချိသွားမယ်။အဲ့ဒီရှင်မကိုအကုသိုလ်နဲ့စကားပြောတာ။သူ့ရဲ့စိတ်မှာကိုယ်ကနှလုံးမသားတဲ့အကုသိုလ်စိတ်တွေဒေါမနတစေတနာလीဒေါမနတအကုသိုလ်စေတနာလीစိတ်လေးတွေမှာဖက်ကနေအမဲစိတ်လေးပေါ်သွားတာ။ဟိုယံအချင်းတော်လူချင်းချင်းတော်၎င်းနှလုံးမသားစိတ်တွေစကားတကူပြောလိုက်ပြီဆိုရင်မကျင်နဲ့ဘူးဆိုစိတ်ထဲမှာဖက်ကနေဆိုစိတ်ထဲမှာလေးနေတယ်သူစိတ်ကိုပြန်ဆက်ဆေးကြကိုပြောမိလိုက်တဲ့စိတ်ကလေးကိုစိတ်တစရုပ်စိတ်ကြောင့်ဖြစ်တဲ့ရုပ်တက်ကိုတတိလေးကပ်ပြီးတယ်ကာမဇယုတ်ဒီကံတတိလေးအများကြီးကြံလိုက်တယ်ဒီကံကြောင့်ဖြစ်တဲ့ဒီရုပ်ဟာကာမဇယုတ်စိတ်တစဥဒုဇအာဟာရဇယုတ်ဆိုတဲ့ရုပ်ဖြစ်ကြောင့်တရားလေးပါအဲ့ဒါထဲမှာရုပ်ဖြစ်စီတတ်တဲ့ကံကြ၄ပါးထဲမှာစိတ်တစားစိတ်ဒီစိတ်ပိုင်းဆိုင်ရာလေးစိတ်လေးတစ်ခုပေါ်တိုင်းပေါ်တိုင်းမှာတနည်းကပြောခဲ့တယ်လက်ဖြောက်တတိမှာစိတ်ပေါင်းဘလောက်ဖြစ်တယ်ဒတိတသိနှလုံးမသားရတော့စိတ်ရည်ချင်းရည်ရမောစီရလေးပြောလိုက်တယ်ကိုယ်ကရည်လိုက်မောလိုက်ပြောလိုက်တာပဲအဲ့ဒီချိန်မှာအကုသိုလ်ကံတတိကဖက်ခနဲ့ဖက်ခနဲ့ကိန့်ချလိုက်တာအော် always ကောင်းတယ်နော်ဒီအာဟုထိုထိုအာဟုတို့ကံတတိကဖကရစ်ဆိုရင်တစ္ကံလေးမှကြည်သာတစ္ကံပြောမယ်နဲ့စက္ကံစကား၄၅ခေါက်လောက်ပြောမယ်ဆိုရင်အဲ့ဒီမှာအာဟုတို့ကံတတိတွေနည်းလားအများကြီးလားဂတိတသိမ့်မကဒီမျက်တော့တစ်ခါတည်းမှာဂတိတသိမ့်ဖြစ်တယ်နော်လက်ဖြောက်တတိတည်းမှာဂတိတသိမ့်ဖြစ်တယ်အဲ့ဒီဂတိတသိမ့်ကစိတ်တဲ့ခန္ဓာတစ်ခုသည်ဇောပလချင်းဖြစ်ပထမဇောကတော့ဒီပစ္စုပ္ပန်မှာအကျိုးပေးမယ်ထားလိုက်ကြာချင်းတဲ့ဇောဇော6ကြိမ်တို့ကိုတသိန်းနဲ့မြောက်လိုက်တော့ဘဝပေါ့6သိန်းဟုတ်လားအဲ့ဒါနှလုံးမသားစိတ်တွေဒေါမနတာစိတ်နဲ့မကျင်တဲ့စိတ်တွေသူတော်ဘာပေါ်မှာနှိမ့်ချလို့တဲ့စိတ်တွေသူတော်ဘာကိုမနာလိုမှုစိတ်နဲ့ဖြစ်နေဆိုအဲ့ဒီဒေါမနတာစေတနာအကုသိုလ်စေတနာသည်ငရဲဘဝမှာဘဝပေါ်6သိန်းတွေ့ရတဲ့တယ်ဒုက္ခတိဘဝဒီမှာဘဝပေါ်မြောင်မြဲတာခံရတတ်တယ်ဒါကြောင့်မလို့စိတ်တလုံးကိုဒီစိတ်ကလေးတစ်ခုတတိနဲ့မသိစီထားဘူးလို့ဆိုရင်ဒါအဘိဓမ္မာနီးအဘိဓမ္မာနီးအဖြစ်သုံးသပ်မယ်ဆိုအလွန်အံ့ဩဝယ်ကောင်းတယ်ကြောက်စရာလည်းကောင်းတယ်ဝီနီးနဲ့ဘယ်လိုပဲပြောတော့ဝီနီးဘက်ကတော့မှန်ခြင်းမြန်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 ပဲပြောကျင်တဲ့သူကဒီလိုဖြစ်ခြင်းဖြစ်တယ်ဒါပေမဲ့သုံးတန်နည်းအားဖြင့်ဒီအဘိဓမ္မာနည်းအားဖြင့်ဝေဖန်လိုက်တဲ့အခါမှာညာမှာအလွန်တရာမှကြောက်စရာကောင်းတဲ့စကားတစ်လုံးကိုအလွယ်မသုံးဖို့လိုတယ်။ဟုတ်ကဲ့လား။တန်ဖိုးရင်တို့ဆိုရင်တခုပြောလို့ရှိတရားဟောရင်တောင်းမှပဲချင်းချင်းဖြစ်မှသိကြောက်ရ။ဘုရားအဆုံးမမဟုတ်ပါဘဲနဲ့ကိုဟိုရတ္တမို့တို့အာဘော်ဒီလွန်ပြီးတော့ဘုရားစကားကိုမဟုတ်ပါအာဘော်လွန်ပြီးတော့ပြောပြီးဆိုပြီးတဲ့အဘက်ကလေးတွေတင့်သွားတာ။ဒေသနာကြကြရဒေါသတွေတင်တာဒေါသအဘတ်တွေဒေါသတွေဒုဗ္ဗတိအဘတ်တို့ဒုက္ခအဘတ်တို့တဏ္ဍာလေးတွေပေါ့ဥပမာလေးဥပမေယတွေဟာလွဲနေလို့ရှိရင်အပြစ်ကလေးတွေတဏ္ဍာအပြစ်ကလေးတွေတင်တာသူအပြစ်ကလေးတွေဟာအရိယာဖြစ်ထားတဲ့ပုဂ္ဂိုလ်ဆိုရင်တော့ချစ်ချင်းကုသလေးတောက်ပဲပုထုဇဉ်ဆိုရင်တော့သူအာဟုတုကံတွေကတန္တရာမှာမကောင်းမှုအာဟုသောကံတို့သည်မကောင်းကျိုးကိုဖြစ်စေတတ်တယ်။ဟုတ်တယ်နော်။သဘောပေါက်ရဲ့လား။ဒါကြောင့်မလို့ယဟန်တော်တွေပြောတိုင်းလဲခင်ဗျားတို့အိမ်မခန့်နဲ့ထောက်မခန့်နဲ့ဒါဒီစေလုံးကယုတ်တိယုတ်တန်ရှိသလား။ကောင်းကျိုးဖြစ်သလားဆိုးကျိုးဖြစ်သလား။စင်ချင်းအုပ်။စင်ချင်းအုပ်ကိုယ့်ရဲ့ညံ့သောညံတတ္တိလေးနဲ့သွားပြီးတော့ထောက်ခံမယ်ပေးမိမယ်ဆိုရင်အလွန်ဆင်းရဲစေတတ်တယ်အကုသိုလ်ကံတတ္တိကနားလည်တယ်နော်ဒီအကုသိုလ်စေတသိက်ကလေးဒီကုသိုလ်စေတသိက်မှမဟုတ်ဘူးနော်အကုသိုလ်စေတသိက်ကလေးအကုသိုလ်စေတသိက်မှဒီဝေဒနာတင်ညာသင်္ခါရဝิญဉ္ဇဉ်ခန္ဓာ၄ပါးနဲ့တင်ရဲ့ခန္ဓာတင်ညာသဘောတည်း
စိတ်ဆောင်မှုသင်္ခါရခန္ဓာသဘောတည်းဝိညာဉ်နဲ့ခန္ဓာရဲ့သဘောတက်လေးတည်းထို့ဝိညာဉ်နဲ့ခန္ဓာဆိုအသိမှုသဘောလေးတည်းထို့ထို့အာယုန်လေးပေါ်မှာကျက်စားတတ်တယ်ကိုကမကောင်းမှုအာကုသိုလ်တွေဖြစ်စီတတ်တဲ့စိတ်ထဲမှာလေးလံပြီးတော့ပြောမိပြီးဆူမိပြီးရည်စရာမောစရာတော့မှမပြောသင့်ဘူးတဲ့ဟုတ်လားဘုရင်တို့လောဘမှုတွေချက်ပါတဲ့မှာသောမနတသာဂရဏဒိဋ္ဌိကရတံပယုတ်တာဖြစ်သောမနတဝမ္မတတရည်လိုက်မောလဲရည်ရှင်ရည်ရှင်ပွေသောသဘောတည်းရည်လိုက်မောလဲစကလုံးนี่ပြောတဲ့ခါမှာတဲ့ဓိဋ္ဌိနဲ့ရှင်တွဲတဲ့စိတ်ကြီးဖြစ်တတ်တယ်ဟုတ်လားအကုသို့လောဘဇောနဲ့ရှင်လောဘဇောဖြစ်နေမယ်လောဘကံတတိဖြစ်မယ်တခါတည်းပရိကဆိုတဲ့လောဘရဲ့နေရာမှာဒေါသဆိုတဲ့စက်ကျင်ကလေးတွေဖြစ်သွားတတ်တဲ့စိတ်တခါတည်းမောစတုဆိုတဲ့မောဟတတိတွေကွန်ဝင်သွားတတ်တယ်မိတ္တမကထို့သို့အကုသို့စိတ်ကလေးတို့သည်ပုံတွင်ခဲ့မည်ပြိမိတဏ္ဍာမှာဖြစ်မိခဲ့မည်ဆိုရင်မပင်မဘူးလားပင်မနဲ့ဗျာဆင်းရဲစေတဲ့အကြောင်းတရားတွေဒါကြောင့်မို့လို့ဘသူဒီပါဖြစ်ဖြစ်ဘသူဒီမိုက်မယ်ကိုမမိုက်နဲ့ဘသူဒီပါတွေပြောပြောကိုမပြောနဲ့ဟုတ်လားဘာကြောင့်လဲဆိုမိမိစိတ်ကလေးကိုဘသူဆုံးမနဲ့အမြဲတမ်းနေဖို့လိုတယ်တပါးသောဆုံးမကိုလောင်းပြီးမလိုက်နာနဲ့ဖယားဆုံးမကိုပဲလိုက်နာကျင့်တော့နားလည်ပြီနော်ဒီနေ့ကြီးခန္ဓာကိုယ်ရေကိုယ်လုံးကိုညံနဲ့ခြုံပြီးကြည့်ပါတော့ခန္ဓာကိုယ်ကြီးကဒုက္ခတရားနာနေတဲ့ရှိမှခန္ဓာကိုယ်ကြီးကိုညံနဲ့ခြုံပြီးတော့ကြည့်ဒီတတိလေးမထားမိလို့ရှိရင်စိတ်မှလေအာယုန်လေးအများကြီးဝင်နေတာဟုတ်တယ်လားဒီစိတ်မှအပြင်အာယုန်လေးအများကြီးဝင်နေတယ်ထို့သူအများကြီးဝင်တဲ့အာယုန်ကိုတတိနဲ့သိရှိလိုက်တာမှဟောဒါအရှိလားမရှိလားပြန်ကြည့်ရှိစိတ်ပေါ်သွားတာလေးကိုနောက်စိတ်ပြန်ကြည့်လိုက်ဟုတ်ကဲ့လားရှိစိတ်ပေါ်တာလေးကိုနောက်စိတ်နဲ့ပြန်ကြည့်ရှိအောင်နေပြောလိုက်နောက်စိတ်နဲ့ပြန်ကြည့်လိုက်အရှိတာမရှိတာဘယ်မှာပေါ်တဲ့စိတ်မှာရှိသေးသလားစိတ်ကိုစိတ်နဲ့ပြန်ကြည့်နော်ရှိစိတ်ကိုနောက်စိတ်ပြန်ကြည့်ပြင်းတဲ့စိတ်ကိုမပြင်းတဲ့စိတ်နဲ့ပြန်ကြည့်မမတ်ရှိတဲ့စိတ်ကိုမတ်ရှိတဲ့စိတ်နဲ့ပြန်ကြည့်လိုက်နားလည်တယ်နော်စိတ်ကိုရည်ကြည့်တဲ့ဒီစိတ်ကလေးကိုတတိနဲ့သင်စီပြီးတော့နေတတ်ရင်နေရထိုင်ရတာအဆင်ပြေတယ်ဗျစိတ်ကိုတတိပြတ်ထတော့ဉာဏ်လေးတို့ပဲနေတတ်ရင်အမြဲတမ်းအဆင်ပြေတယ်တတိပြတ်ထတော့ဉာဏ်နဲ့မကြည့်ပါဘဲနဲ့အာယုန်နောက်ကိုလိုက်နေမယ်ပြင်းစီနောက်ပျော်စီလို့ပြင်းအာယုန်နောက်ကိုနမိတ်နောက်လိုက်နေမယ်ဆိုပင်မှန်းတယ်ဟုတ်ကဲ့လားဘာလေးပေါ်ပေါ်ခန္ဓာကိုရတာလဲပေါ်ပေါ်တင်းတာလဲပေါ်တောင့်တာလဲပေါ်ပေါ်ပေါ်ရင်ပေါ်တဲ့နေရာလေးကိုတတိနဲ့ကတ်ချီလိုက်ကုတ်မနေနဲ့လှုပ်မနေနဲ့ပေါ်နေပြီဆိုလဲကလေးကွာတာမှတ်ဖို့ပေါ်လာတာနော်ဖောက်ပြန်လာတယ်ဆိုတော့ဘာလို့ပေါ်လာတာမှတ်ဖို့မှတ်เสียပေါ်လာတာရလာတတ်တယ်ကျင်လာတဲ့တခါနဲ့ကြိုးတွေကရောချင်းပြေပတ်တွေမှာရောတရရတမမလေးပေါ်လာတတ်တယ်မလှုပ်ရမင်းနဲ့ပေါ်လှုပ်ချင်တာတတ်တယ်အဲ့ဒီအချိန်မှာစိတ်ကိုပြီးခံပြီးတတိနဲ့ထိတ်စိတ်စီအော်ပေါ်နေပါလားပေါ်နေတာအရှိလားမရှိလားပထမမရှိဘူးလေအခုရှိပေါ်လာတာတတိကကြီးပထမအသိတဲ့တဲ့ပထမရတာကိုသိတဲ့အသိနဲ့ဒုတိယရတာအသိနဲ့အသိသူသိရလားပထမအသိတဲ့တဲ့အသိဒီဒုတိယအသိမဟုတ်တော့ဖြတ်စုချုပ်ကြောက်နေတာပဲကိုကတဏမကတ်နေတဲ့အဲ့ဒီအာယုံတော့ခန္ဓာကိုခင်တဲ့တဏအမှတ်တဲ့ခန္ဓာကိုယ်ခင်းတဲ့ခန္ဓာကိုယ်ကြီးကိုပူပင်မလားမလားပူနာမလားမသိဘူးပူကျင်လားမလားပူရရမလားမသိဘူးဆိုရင်အဲ့ဒါတဏှာဖြစ်တယ်။အဲမလုရမင်းနေဘုံမချွတ်မကုတ်ရမင်းနေဘုံဆိုဥပဒါဖြစ်။လှုပ်လိုက်ချွေးလိုက်ကုတ်လိုက်ဆိုရင်အဲ့ဒါကာမဘဝဖြစ်ရော။ကဲပဋိစ္စသမုပ္ပါကယက်သလားလဲသလား။ဘယင်းတို့ဒီဝေဒနာပစ္စယတဏှာဆက်တယ်နော်။ကျေစုမမအခုတရားနာနေစဉ်ခဏမှာပဋိစ္စသမုပ္ပါစစ်ဆက်နေတယ်ဆိုတာဘယ်နှမှာဆက်နေတယ်လဲပြန်ပြောပါဦးဝေဒနာနဲ့တဏဝေဒနာဆိုတာဒီခန္ဓာကိုပြောတာဝေဒနဲ့ခန္ဓာဒီခန္ဓာကြီးရလေဝေဒနာဆိုတော့ခန္ဓာကိုယ်ကြီးကခံစားတာကိုဝေဒနာလို့ခေါ်တယ်နော်တက်ကောင်းသက်သာနဲ့ခံစားနေရင်သူ့ဘာဝေဒနာခေါ်မလဲဒုက္ခဝေဒနာမသက်မသာခံစားနေရတာကိုသက်တာလည်းမဟုတ်မသက်တာလည်းမဟုတ်ဘူးဆိုရင်ခံစားမှုသဘောမှန်တယ်များတွေကိုဝေဒနာလို့ခေါ်တယ်ဟုတ်လား
ထုတ်ခံစားမှုပေါ်လာတိုင်းပေါ်လာတိုင်းမှာတို့ကမ္မဋ္ဌာန်းအားထုတ်တဲ့ယောဂီတွေကကျောင်းကျန်ဆက်ချိန်သားကြက်ကလေးကြည့်ညာနဲ့လေးလေးဝါးဝါးလေးချူပြီးခန္ဓာကိုယ်တစ်ခုလုံးဝဉဏ်လေးနဲ့ချုပ်ပြီးတော့ကြည့်ပေါ်တဲ့နေရာလေးကိုကြည့်ခန္ဓာကလာပြောတဲ့ပေါ်တဲ့နေရာပေါ်ခန္ဓာမှန်စွာသိရမည်အော်ဖောက်ပြန်တဲ့ခန္ဓာဖောက်ပြန်နေပါပေါ့လားလို့ပထမသိဒုတိယအဲ့ဒီဖောက်ပြန်မှုရာဖောက်ပြန်နေလဲကျင်ပြီးဖောက်နေအောင့်ပြီးဖောက်ပြန်နေကြက်ခဲပြီးဖောက်ပြန်နေတယ်အဲ့ဒီဖောက်ပြန်တဲ့သဘောကိုပထမသိဒုတိယသူဖောက်ပြန်မှုသဘောဟာတသမတ်ထဲလားဓမ္မမှုပြောင်းလဲနေသလားပြန်ကြည့်လိုက်အဲ့ဒီနေရာကိုစိတ်ကိုချော့ချတင်းမထားနဲ့ခန္ဓာကိုတောက်မထားနဲ့တင်းမထားနဲ့အောင့်မထားနဲ့စိတ်ကိုချော့ချခန္ဓာချော့ချခအေးအေးလေးအဲ့ဒီပေါ်တဲ့နေရာလေးကိုတတိလိကပ်ပြီးပြန်ကြည့်လိုက်တတိလိကပ်ပြီးကြည့်ကြကြည့်တဲ့အခါမှာပထမသိစရာခန္ဓာကြီးအသိညာအောင်တဖြုတ်ဖြုတ်တလှုံလှုံတရွရွတော့သူ့သဘောသူပေါ်လိုက်သူ့သဘောသူပဲပြောင်းနေတာပဲကိုကစောင့်ကြည့်ရတယ်နော်မလို့ရမယ်ကိုလောကသိခံပြီးစောင့်ကြည့်စိတ်ရှည်ရှည်ထားပြီးစောင့်ကြည့်စိတ်ရှည်ရတယ်စိတ်မတူနဲ့ခင်ဗျားတို့ကစိတ်ကတိတ်တူတာနည်းနည်းလေးဝေဒနာလေးပေါ်ဖို့မကြံသေးဘူးလှုပ်ဖို့ကရှိကငါပဲပေါ်နေတယ်ဟိုဘက်ကဟိုဘက်ကယောဂီတွေဆိုပို့လှုပ်နေတယ်ဟိုဘက်ကဟိုဘက်တိုးချဲ့ဆောင်ကယောဂီတွေကလှမ်းမြင်နေရဟိုလှုပ်လိုက်ချိတ်လိုက်ကုတ်လိုက်အဲ့ဒီတော့ဓာရီညာပါလေကိလေသာခန္ဓာကိုယ်တည်တည်ငြိမ်ငြိမ်လေးတော့ထိုင်လို့ဒီတရားလေးကိုတရားနာတဲ့အချိန်မှာတည်ငြိမ်တဲ့ဒီကဟောပေးနေတယ်ကိုယ့်ကိုဟောနေမှလည်းမသိဘူးအဲကြောင့်မလို့မြတ်စွာဘုရားဟောတာမိဂသုတ္တန်ထဲမှာဒါလေးတွေဟောတတ်တာရှိတယ်တောမှာจิตစာသမင်များဗရမယတွေ့လဲခြောက်သွားတယ်မြက်ကိုသာစဗရမယတံပိုးအဖင်နားမလဲဥပမာများဥပမာအားလူမိုက်များတရားတွေ့လဲတရားဟောလဲခြောက်သွားတယ်ကာမဂုဏ်သာစဉ်းစားကတန်ត្រာနဲ့တလဲလေတောမှာကျစားတဲ့သမင်သားသမင်တွေဟာတံပိုးမှဖြစ်တဲ့ဗရမယတွေကိုတွေ့တယ်ဒါဘာမှမလို့ကိုလောကီကိုလွှင့်ပေးခဲ့တယ်တောထဲမှာကျစ်တယ်လေဒီလိုပဲဗရမယတွေရွှေတွေငွေတွေဗရမယတွေ့တယ်ဒီနေ့ရက်တာသူပုဂံလေးတွေစံကျုပ်တွေလိုက်ပြီးစားနေတာပဲတံပိုးမရှိတာကိုပဲစားတယ်သူတို့ကသမင်နေရာလေးမှာအဲ့ဒီမြက်ကိုပဲရှာစားတယ်တံပိုးရှိတဲ့ပြည်သူတို့မှသူတို့တွေမှအတုံးမရှိပဲအဲ့ဒါလိုပဲတဲ့လူမိုက်ဆိုတဲ့စိတ်မောဟလွန်မိုးနေတဲ့ပုဂ္ဂိုလ်တို့ရဲ့စိတ်ရှင်တဲ့မှာတရားစကားကြီးဘယ်လိုပြောပြောနားမထောင်သီခံမှမလှုပ်နဲ့သီခံလေးမှအနေနဲ့သီခံလေးမှစိတ်ရှိရှိထားဇွဲလေးတင်တဲ့သီခံပြီးကြည်ထားခန္ဓာကပေါ်နေတယ်ခန္ဓာကမှတ်ဆရာပြနေတယ်မမြဲဘူးလို့ခန္ဓာကပြောနေတယ်စိရဲလေးတဲ့ခန္ဓာကပြောနေတယ်စိုးမရဘူးခန္ဓာကပြောနေတယ်တရားပညာရှိတဲ့ပုဂ္ဂိုလ်ဟောလိုက်တဲ့အခါမှာအော်ငါဟောနေတာငါခန္ဓာကဖောက်ပြန်တာပြတယ်မှန်ပါဗျာမခန္ဓာကိုကြည်ပြီးထင်ရှားတဲ့နေရာလေးခန္ဓာရဲ့ထင်ရှားတဲ့နေရာလေးကိုတတိလေးထောင်ပြီးကြက်ကြက်ပြီးကြောင်းကြလေးဆက်ပြီးကြည့်တော့ညော့သွားတာလေးတိုးလာတာလေးဒီတစ်စိမ့်နဲ့တစ်စိမ့်မတူတအာယုံနဲ့တအာယုံမတူပထမစိတ်ချုပ်ရောက်ဒုတိယစိတ်စားထုတ်ရောက်ပထမအတိတ်အတိတ်ဒုတိယအတိတ်မဟုတ်ဒုတိယအတိတ်တည်းတတိယအတိတ်မတတိဘောတတိချုပ်တတိဘောတတိချုပ်တခုဘောတခုချုပ်တစ်စိမ့်နဲ့တစ်စိမ့်မတူတာလေးတွေတအားယူနဲ့တအားမတူတဲ့လက္ခဏာတက်ကလေးညာနဲ့ကပြီးကဲခပြီးကြည့်ရတယောက်စိတ်ရှိဇွဲတန်သိဉ္ခံပြုယံသာသနာကုသန္တထဲမှာအရိယာသူတော်ကောင်းတက်တည်ကိမ့်ဖို့အတွက်စိတ်ရှိကြရခန္ဓာကိုယ်ကဖောက်ပြန်လာပြီဆိုရင်စိတ်ရှိရဒီဝေဒနာကိုသီးခံပြီးမှတ်နေအောင်ဒုစရဆွဲကြည့်ရဝေဒနာနဲ့ငါနဲ့မယောမိအောင်သီးခံရတယ်စိတ်ရှိမဲ့ဆွဲရှိမဲ့သီးခံပြီးကြိုးစားအားထုတ်မဲ့ဆိုရင်တရှင်ရှင်လေးတဲ့မှာပန်းတိုင်ဆိုတဲ့မညာပူညာပေါ်မှာပေါ့မညာပူညာပန်းတိုင်ကိုရောက်သွားမှာပဲဒါဖြစ်လို့ခန္ဓာကိုညံတဲ့အဖို့လုံးနေလို့ခန္ဓာကိုညံတဲ့အဖို့ပြုနေလို့ဒုက္ခသစ္စာမမေကသစ္စာတို့ဖြစ်နေတယ်။ခန္ဓာတကုလုံးဘယ်ချိန်ချင်းကြီးဒုက္ခသစ္စာကြီးပဲဆင်းရဲပြနေတာပဲ။အမျိုးစုံဆင်းရဲပြနေတာပဲ။ဒါကိုသီးခံပြီးကြည်ရတယ်ယောဂီတို့ရဲ့။ဝိရိယတင်ပြီးကြည်ရတယ်။ခန္ဓာကိုအလိုမလိုက်ရဘူး။
ဒီခန္ဓာကအလိုလိုက်လေဆိုးလေပဲအလိုလိုက်လေပုတ်ပြီးညောင်းညာလို့ဟိုဘက်ကိုလှုပ်လိုက်တယ်ရွှေ့လိုက်တယ်မနာတော့ဘူးလားမဖောက်ပြန်တော့ဘူးလားခန္ဓာဆိုဖောက်ပြန်တော့ဖောက်ပြန်တော့တာပဲဘာကြောင့်လဲမြဲမှမမြဲပဲကိုဘယ်လိုပဲလှုပ်လို့ဘယ်လိုရွှေ့ရွှေ့ဘယ်လိုပြောင်းပြောင်းခန္ဓာဒီတော့တဏှာခိုင်းလိုက်လို့ခိတ္တခန္ဓာလေးတော့ဟုတ်တယ်လို့ပဲဒါပေမဲ့ပြန်ပေါ်တာပဲပြန်ပေါ်လာမဲ့သာမလို့မကျတည်ငြိမ်သွားမဲ့သူ့ကိုဆိုးအောင်တည်ညာနဲ့လိုက်ရသူဝေဒနာကိုပထမမြင်မြင်မိုးအောင်ကြည့်ဆိုးအောင်တည်ညာနဲ့လိုက်ပြီဘယ်လောက်ပြနိုင်မလဲပြစမ်းနေလို့ကောင်းဟေးခန္ဓာတဏှာလို့မှနင်ခိုင်းတာလို့လာခဲ့ပေါ့နေမြတ်ခဲ့ပြီးပြီလေနင်ခိုင်းတာလို့အခုလိုငါအိုနေရပြီမိုးချင်မဲနဲ့ငါအိုနေရပြီမနာချင်မဲနဲ့နာနေရပြီဒီခန္ဓာကိုယ်ကြီးကမသိချင်မဲနဲ့တနေ့နေ့မှာသေးကြရအောင်မယ်သေးရသေးရအောင်မယ်တဏှာဥပါဒကနင်တို့ခိုင်းလို့တလို့ပြီဒီနေ့နင်ခိုင်းတာမဟုတ်ဘူးပြစမ်းဖောက်ပြန်မပြောနဲ့အရေးဒီဆုတ်သွားပြီစီဖောက်ပြန်မပြောနဲ့အသွေးဒီခတ်သွားပြီစီဖောက်ပြန်မပြောနဲ့အယူဒီကျင်းဝသွားပြီစီအဲ့ဒါလို့စိတ်တက်ကိုထားရတယ်အရေးလည်းမဆုတ်ပါဘူးစိတ်တက်ကိုအဲ့ဒါလို့မြင့်တင်ထားရတယ်အသွေးဒီလည်းမခမ်းသွားပါဘူးအယူနဲ့ကျင်းဝပြီးမဖြစ်ပါဘူးတို့တော့စိတ်တက်ကိုအဲ့ဒါလို့တင်းပြီးဆွဲတင်ပြီးခန္ဓာကိုခိုင်းရတယ်ထိုဆင်းရဲခြင်းဒုက္ခကိုကိုကဆွဲလွန်လာဝရင်တင်ပြီးတော့စူးစမ်းပါမြင်လာတဲ့အခါမှာဒီနာတာဆိုတာလည်းမရှိတော့ကျင်တာလည်းမြေကြိုက်တက်ခဲတာဩတဖြုတ်ဖြုတ်တလှုပ်လှုပ်တရွရွဖြစ်လိုက်ပြက်လိုက်ဖြစ်တယ်ကျင်တဲ့နေရာလေးကြည့်တာဖြစ်လိုက်ပြက်လိုက်တောက်တာလေးကြည့်တာဖြစ်ပြီးပြက်နေတာအောင့်တာလေးပေါ်ရင်ကြည့်လိုက်ဖြစ်ပြီးပြက်နေတာပဲတဖြုတ်ဖြုတ်တလှုပ်လှုပ်ဖြစ်လာတို့ဟာတို့ဖြစ်တို့ဟာတို့ပြက်နေတာဒီညံထဲမှာမြင်အောင်ကြည့်ရတယ်အဲ့ဒါလို့မြင်မှမြတ်ကိုသူ့ဟာတို့တတိကမုံညာကဆုံညာတို့ဆိုက်သွားမှာဩတချင်ချင်းလေးမှာဆုံညာဆိုက်တဲ့နေ့မှာယောဂီတို့ဘာတကားပိတ်မယ်အရေးကြီးတဲ့ဒုသန်နေ့မှာအပေတကားပိတ်တဲ့ညံရဖို့အရေးကြီးတယ်ဟုတ်တယ်လားအပေတကားပိတ်တဲ့အတိတ်တဲ့ညံတဲ့ဒီပေါ်ပေါ်ပေါ်လွင်ခွင့်ရပြီဆိုရင်သူတည်တရားတွေဒီဖယားတာတလာမှာတွေ့ရသူနဲ့တာဒါကြောင့်မို့လို့တွေ့ရသူနဲ့ပေါ်အတွက်ကိုယ့်ကိုတီးခံရတယ်နော်တသက်လုံးဒီတဘဝတဏ္ဍစာလေးတောင်မှတနည်းနည်းရှာလိုက်ရတာဖွယ်လိုက်ရတာနေမအညာမှာဒါတဘဝတဏ္ဍစာအတွက်ဖြီးကိုတရားအားထုတ်တဲ့လူကတသံတရားလို့နေဘယ်တော့မှဒုက္ခမဖြစ်တဲ့အိုနာတိရတ်တဲ့လူကိုကြတော့ပိုတီးခံရမှာပေါ့တဘဝတဏ္ဍဆာတော့ပြိမကဏကြည့်ပါလားဆိုင်တယ်ဒီဆိုမနဲ့မိုးရနာကသွားပဲလှုပ်ရှားတာတဏီကိုထိုင်ပြီးပြိမကဏလို့ပါတဘဝတဏ္ဍဆာအလုတ်ကိစ္စရေးသွားရပြန်ပြီးတဏ္ဍဆာအတွက်တန္တရာတို့လည်းမပါဘူးတဘဝကစားတော့ပြီးကိန်းကံသေးတာနဲ့သွားပြီးဘာမှမယူမတော့ပြစ်ချပြစ်ထားကြရတာဒီဒီနေ့ကျင့်ကြံပွားများအားထုတ်နေတဲ့ကုသိုလ်ကြတော့ကိုယ်နောက်ကရှိသွားတာဒီကုသိုလ်ကောင်းမှုနောက်ဆုံးမှာဒီကနေ့မှာဒီချိုးချစ်ကြံပွားမှာအားထုတ်တဲ့ကုသိုလ်ကောင်းမှုအဖို့ပြုပြီးတော့ဟေးမင်းပြုလုပ်ထားတာငါသိပါတယ်ကွာကုသိုလ်ကအရှင်တကယ်ပဲမိတ်ဆွေဖြစ်နေအဲ့ဒီချိန်မှာအဖို့ဖြစ်နေရက်တည်ပြီးတော့သုကတိဘဝမှာနိဗ္ဗာန်စီကိုကျေးဇူးပြုသွားမှာပေါ့ရှင်းရလားဒါကြောင့်ကုသိုလ်ကောင်းမှုလေးတွေကိုမရမချင်းသိခံခြင်းတရားချစ်ဆောင်ထားပြီးတော့ချင်းကြံပွားများအားထုတ်နေကြပါစေပွားများနေကြပါစေချင်းကြပွားများအားထုတ်နေကြကုန်လျင်ဖယားဆရှိတော်အရိယာသူတော်ကောင်းများသိရသောဒုက္ခသစ္စာကိုပိုင်ချသိမြင်အမေလေးပုံရောက်စီနေသောသမုဒိယသစ္စာပဲမေကသစ္စာပွားများလို့ဏိရောဓသစ္စာလေးသောကန့်တယ်ပြီကိုဖယားတပည့်တော်များလင်မြန်သောသိဉာဏ်တို့ဖြင့်မျက်မှောက်ပြုရပါလိုကုန်သောယေလို့ဉာဏ်ညာညာစုတောင်းကြကုန်ရသည်တောင်းသည်စွမ်းတိုင်းပြည့်စုံနိုင်ကြပါစေကုန်သတည်း ແຕ່ກຸດໂຕຕຽາດີຍິນແວປ້າຍປິສຸຕ້ອງອະມະເບເວຈາມາຜິດပါແດ່ອີໂຕພິຍຍາກະບົງຍາຈາອະມະດາເພມັນຍາເສີດາຍຽນນີ້ຍາຄຸອະດົງດັນຍາຍາບາກະໂກမိဘဆေယမြို့တိုင်းဟောင်းဘုမာစပြေကိုဇောင်းနိုင်က
အရင်စာရေးရှိသမျှအလုံးစုံဘုံ30ဖြစ်ခြင်းသမျှရှိရှိသမျှဝိနည်းရတို့ญาติญาติมาสิปินนาเวทีญาติเวตาทุกข์ขอสิทาปุถุชนญาติญาติญาติอุดมมุจจาโดนโลอริยาตุนังกังโดโพธะอัตโตมิตรามิကျွန်ုပ်တို့အားလုံးရသောဘုသောမန္တမြတ်ကိုဝမ်းမြောက်ဝမ်းသာစွာဆေဟာဟာဘာရောဒီဘုသောမြေရမြေရမြေရအမှုတော်မူကြဘုံတော်ပရိယာသူတော်ကောင်းတို့ဘုရားတော်မြတ်တာနဲ့ကျွန်ုပ်တို့အားလုံးရတော်ဘုသောမန္တမြတ်တို့ကိုအမြဝန်သာစွာဖြင့်အာဟာဟာဟာရေဘုသောမြတ်ရာမြတ်ရာမြတ်ရာဘုရားမွေးကြပါကုန်တော်အိယာသူသောကောင်းတို့ဘုသာအသောမြစ်တာမြေကျွန်ုပ်တို့အားထုတ်ရသောဘုသောမန္တမြတ်တို့ကိုဗမ်းမြောက်ဝမ်းသာစွာချစ်တောင်းပြီတောင်းပြီပါလို့အလုံးကိုကြီးကိုငါပစ္စုပန်တကွေကိုကြီးကိုငါတရားထုတ်ပြေးကြပါစေသူတော်တရားနဲ့ပြောင်းဝင်နေကြပါစေ